အားလုံးပဲမင်္ဂလာပါရှင်ဒီနေ့ကျွန်တော်တို့လိုင်းစီစဉ်ကြပြမဆုံးအနေနဲ့တင်ဆက်ပေးခြင်းတဲ့ကြောင့်လေးကတော့ဒီဆယ်ရဲလောက်ကျင်းပါပေါ့နော်ဒီရှူတဲ့သူ27တန်းကျော်ရှိသွားပြီဖြစ်တဲ့ဗီဒီယိုဖိုင်လေးပါဒီအိန္ဒိယနိုင်ငံကအမျိုးသားတူဦးပါပေါ့နော်ဒီနေ့တိုင်းကကလေးတွေ၄တောင်လောက်ကိုတော့နေ့တိုင်းအစာကျွေးတယ်ပေါ့နော်အဲ့ဒီကြောင့်ပါဒီဆက်ကားလို့ခေါ်တဲ့ကင်မရာတွေ
အဲ့ဒီနောက်မှာသူကအစာကျွေးလိုက်တော့နောက်၁၀កောင်ထက်ခေါ်လာတယ်နောက်အဲ့ဒီကနေတဖြည်းဖြည်းနဲ့များလာများလာနေဒီလိုလေးတော့မှာဖြစ်သွားတယ်ဆိုပြီးတော့ဆက်ကားကဖြေထားတယ်ပေါ့နော်ဒီညက်ကလေးတို့အစာကျွေးတဲ့နေရာမှာတဲ့တနေ့ကို၆၀ကေဂျီလောက်ပေါ့နော်ကုန်နေတဲ့ရူပီးဝင်900ဝန်းကျင်မြန်မာဝင်နေဆိုရင်တော့ 1000ရာခိုင်နှုန်းလောက်ကိုဒီညက်တွေရဲ့အစာအတွက်သူကအသုံးပြုတယ်ဆိုပြီးတော့ဖြေထားတာရှိတယ်ပေါ့နော်ဒီဆက်ကနဲ့ပတ်သက်ပြီးတော့เนาะဒီကွန်မန့်တွေကတော့ဆိုရင်တော့သူ့ကိုဖျားသခင်ကောင်းချီးပေးပါစေသူရဲ့စိတ်တက်ကိုချီးကျူးကြတဲ့ဝိုင်းပြီးတော့အားပေးကြတဲ့မှတ်ချက်တွေကတော့အများဆုံးပဲတွေ့ရပါတယ်ရှင်အခုဆက်ပြီးတော့ပြသမဲ့ဗီဒီယိုဖိုင်လေးကတော့ဒီ လက်ဘိုင်ဘယ်ဆိုတဲ့ page ကနေပြီးတော့တင်ထားတာပေါ့เนาะဟိုဟာသလိုပဲပြောရမလားမသိဘူးအခုခေတ်အချိန်နေတွေနဲ့လည်းဒါကိုက်ညီတယ်ပေါ့เนาะအခုခေတ်ဆိုလူတိုင်းကဒါဖုန်းတွေကိုသုံးကြတယ်ဖုန်းတွေကိုအာရုံစိုက်ပြီးတော့သုံးရင်ကျန်တာတွေကိုဂယုမစိုက်ပဲသတိမထားမိပဲဖြစ်ကြတဲ့အကြောင်းလေးပေါ့เนาะဒီမှာဆိုစိုက်ထဲမှာဒီအရက်ဆိုင်တဲ့ဆိုင်ထဲမှာပေါ့เนาะမျိုးသားသူကဖုန်းသုံးနေတယ်အ
တတိထားမိတဲ့အချိန်မှာသူပတ်ဝန်းကျင်တတိထားမိတဲ့အချိန်ကျအာလောအောင်မှာဝန်ရိုးတွေပေါက်နေတယ်ဘာလဲမြင်ရောသူကဟိုလှောင်တော့လှောင်လိုက်သေးတယ်ဘောနော်ဘာလုပ်နေကြရလဲဆိုတော့အထာနေပေါ့ဘာဖြစ်နေကြရလဲပေါ့ကွာသူကတူတော်မဖုန်းတုံးနေတယ်ဆိုတော့အထာတဲ့သူကလှမ်းပြီးတော့လှောင်လိုက်သေးတယ်ပြီးတော့မှသူတ냐တိုက်သွားတယ်ဆိုတော့အကြောင်းကိုသူကတိသွားတာပေါ့နော်ဆိုတော့ဟိုဖုန်းကိုတုံးတဲ့အခါမှာလမ်းလေးပါးတွေသွားလို့ရှိရင်ပေါ့နော်ဒီလိုမျိုးစိုက်နေမှာမဟုတ်ပဲလမ်းလေးပါးတွေသွားတဲ့အခါမှာလည်းဖုန်းတုံးလို့ချင်းတတိထားပြီးတော့တုံးဖို့ပေါ့နော်အမှန်တော့ဒီလိုလမ်းလေးပါးတွေသွားရင်တော့ဖုန်းမတုံးတာအကောင်းဆုံးပဲဘေးဘီကိုပတ်ဝန်းကျင်ကိုဂယုစိုက်တဲ့ပေါ့နော်ဒီဗီဒီယိုဖိုင်လေးရလဲဒါတပတ်ဆယ်ရဲ့အတွင်းမှာပဲကြည့်ရတဲ့သူ3တန်းရှိသွားပြီပေါ့နော်ကွန်မန်ပေးရဆိုရင်တော့တထောင်ကျော်ရှိသွားပါပြီဟိုဟာတာအနေနဲ့သူကတင်ထားတာပါနောက်ထပ်ဟိုကြောမဲ့အကြောင်းအရာလေးကတော့ဒါခွန်အားဖြစ်စေမဲ့အကြောင်းအရာလေးပေါ့နော်ဒီ Still on Fold ဆိုတဲ့ page ကနေပြီးတော့တင်ထားတဲ့ဗီဒီယိုဖိုင်လေးပါအပြေးပြိုင်ပွဲတစ်ခုမှာပေါ့နော်ပြိုင်ပွဲတစ်ခုကိုရိုက်ပြထားတယ်ဒီမှာဆိုရင်ချီရောတစ်ဖက်မရှိပေမဲ့ဂျိုင်းတောက်နဲ့ပေမဲ့လို့အားမလျှော့ပဲနဲ့သူများတွေနဲ့ဒန်းတူပေါ့နော်ဝင်ပြိုင်တဲ့အားလေးကို respect ပေးပြီးတော့သူကတင်ထားတဲ့ဗီဒီယိုဖိုင်လေးပါဒီဗီဒီယိုဖိုင်လေးကိုဆိုတာကြည့်ရသူက2လအတွင်းမှာပဲ2တန်းကျော်ရှိသွားပြီ comment ပေးရသူဆိုလည်း3000ကျော်ရှိသွားပြီပေါ့နော်အများစုကတော့သမီးလေးရဲ့ဒီတက်တိနဲ့အရှုံးမပေးတဲ့စိတ်သက်ကိုရှင်းကျူကြတယ်အားပေးကြတယ်ပေါ့နော်တချို့ကလည်းဒါပြောထားတယ်ပေါ့နော်ဒီလိုမျိုးနိုင်နိုင်ရှုံးရှုံးဝင်ပြိုင်တာကိုယ့်ရဲ့အိမ်မက်အတိုင်းအကောင့်ထဲပေါ်တာဟာကောင်းတယ်ပေါ့နော်ဒီလိုမျိုးပဲဆက်လုပ်ပါမဖြစ်နိုင်ဘူးဆိုတော့မရှိပါဘူးဆိုပြီးတော့ဒီသမီးငယ်လေးကိုအားပေးထားတဲ့မှတ်ချက်တွေကိုလည်းတွေ့ရတယ်ပေါ့နော်အခုနောက်ဆုံးအနေနဲ့တင်ဆက်ပေးချင်တာကတော့ဒါမနေ့ကပဲပြီးသွားတဲ့ Halloween Day ပေါ့နော်အနောက်နိုင်ငံတွေမှာတော့ခေတ်စားပြီးတော့မြန်မာနိုင်ငံမှာဆိုလည်းအခုနောက်ပိုင်းဆိုဒါခေတ်စားပြီးတော့လိုက်ပြီးတော့ Halloween Day တရိပ်နေ့ပေါ့နော်အဲ့လိုပါတီတွေလိုက်ပြီးတော့ကျင်းပလာကြတဲ့ပွဲတွေကျင်းပလာကြတာရှိရပေါ့ဒီမှာဆိုရင်ဒီတရဲလိုမျိုးဝတ်စားပြီးတော့လိုက်ပြီးတော့6လမ်းကြတာလေကိုရိုက်ထားတာပေါ့နော်ဒါကဟိုသူတို့တင်နေတာတော့ဒါဒီလိုမျိုးအထိတ်မှန်နေနဲ့အပျော်လောက်ကြတာဖြစ်ပေမဲ့လို့ဒါဟာတချို့ယောဂခံရှိတဲ့လူတွေကြောက်တက်တဲ့သူတွေဒေါသထွက်တက်တဲ့သူတွေဆိုရင်တော့ဒါစိတ်မထိနိုင်ပဲတခုခုဖြစ်သွားတာမျိုးဖြစ်တက်တယ်ပေါ့နော်ဒီလိုမျိုး6လက်နဲ့အတွက်ကြောက်ပဲရင်တော့ဆိုရင်တေသွားတာတွေဒါမှမဟုတ်စိတ်ဆိုးတဲ့လူတွေဒေါသထွက်တက်သူတွေလန့်တက်တဲ့သူတွေကရောင်ရမ်းပြီးတော့တန်းတန်းနဲ့ဖြစ်လိုက်လို့တေသွားတဲ့ဖြစ်စဉ်မျိုးတွေရှိခဲ့ဘူးလေလို့ဒါဖတ်ရတယ်ပေါ့နော်ဆိုတော့ဒီဗီဒီယိုဖိုင်ကိုဆိုရင်ပြီးခဲ့တဲ့ကြာတာပရင်းကတင်ထားပြီးတော့ကြည့်ရှုတဲ့သူကတန်း80ကျော်အောင်ရှိသွားပြီเนาะတန်း80ကျော်ရှိသွားပြီရပိုင်းတွင်မှာပဲ comment ပေးတဲ့သူတွေဆို3000ကျော်ရှိသွားပြီဆိုတော့ဒီ video file လေးကိုဖွင့်ပြရင်းနေပဲဒီနေ့ Today Online Season အတွက်နှုတ်ဆက်လိုက်ပါရရှင်